လောကကြီးမှာစံကျင်ဘက်တရားများဟာတွင်တွင်းနေကြောင်းထင်ရှားနေပါတယ်ဥပမာဖြူရှင်ရင်စံကျင်ဘက်အမဲဆိုတာရှိပါတယ်မင်္ဂလာရှိပါကလည်းစံကျင်ဘက်အမင်္ဂလာဆိုတာရှိနေပြန်ပါတယ်ဒါဆိုရင်မိတ်ဆွေသင်္ခါရဆိုတာရှိရင်၎င်းရဲ့စံကျင်ဘက်ထာဝရဆိုတာလည်းရှိရပါမယ်ပေါ့ဘုရားဖျားဟာဖန်ဆင်းရှင်သခင်ဖြစ်ပါတယ်တရားသခင်ဒီအလွန်ကြီးမြတ်တော်မူပြီးတကောတော်ဒီခတ်သိမ်းတော်အရာများထက်ကြီ
ဖန်ဆင်းတော်မူခဲ့ပြီးဖန်ဆင်းခြင်းလက်ရလုံးစုံကိုကြည်တော်အခါဦးဆန်းအောင်အောင်ွယ်ကောင်းလာပါသည်ဖန်ဆင်းတော်မူသမျှအရာအားလုံးသည်ကောင်းမြတ်ပါသည်ဘုရတော်၏ကြီးမြတ်တော်မူခြင်းကောင်းမြတ်တော်မူခြင်းနှင့်တကူတော်ကိုဖော်ကျူးနေကြပါသည်ဘုရားသခင်သည်ပင်မျိုးမျိုးနှင့်တိရစ္ဆာန်မျိုးမျိုးကိုဖန်ဆင်းတော်မူခဲ့ပါသည်ထို့နောက်ဘုရားသခင်သည်မြေမုတ်ကိုယူ၍ပထမဦးဆုံးသောလူသားကိုပုံသ
ဤပထမဦးဆုံးလူယောက်ျား၏အမိမှာအာဒံဖြစ်သည်။ထို့နောက်ဘုရားသခင်သည်အာဒံအတွက်ဇနီးတယ်နှင့်အထောက်အမဖြစ်စေရန်အာဒံ၏နာယိုးကိုယူ၍လူမိမ္မာကိုဖန်ဆင်းတော်မူ၏။သူမ၏အမိကဧဝဖြစ်သည်တည်း။ဘုရားသခင်သည်လူယောက်ျားနှင့်လူမိမ္မာအားသူနှင့်ယင်းဤစွာမိတ္တာဟယပြုနိုင်ရန်သူ၏တဒံတော်နှင့်အညီဖန်ဆင်းတော်မူခဲ့သည်။လူယောက်ျားနှင့်လူမိမ္မာသည်၎င်းတို့အတွက်ပြင်ဆင်ထားသောအေဒင်ဟုအမည်ရသည့်သပသည့်ဥယင်ကြီးထက်၌ဘုရားသခင်နှင့်အတူပျော်ရွှင်စွာနေထိုင်ခဲ့ကြသည်။ကိုယ်နေရာ၌ဆင်းရဲဒုက္ခလည်းမရှိ၊သေခြင်းတရားလည်းမရှိပေ။ဘုရားသခင်ကအာဒံအားသင်သည်အပင်တပင်၏အသီးမှလွဲ၍အပင်အားလုံး၏အသီးကိုစားနိုင်သည်။ထိုပင်မှအသီးကိုစားလျင်မူးချသေးရမည်ဟုပြောခဲ့သည်။သို့သောတနည်းသောအခါနတ်ဆိုးများ၏သခင်ဖြစ်သောစာရမဏေသည်ဧဝကိုသွေးဆောင်ဖျားယောင်းခဲ့သည်။သူမသည်အသီးကိုယူပြီးအနှဲငယ်ကိုက်စားလိုက်သည်။သူမ၏ခင်မွန်းသည်လည်းထိုအသီးကိုစားခဲ့သည်။ဤတို့ပြုခြင်းမှာစာတန်ကိုပို၍ယုံသောကြောင့်ဖြစ်သည်ထိုချိန်မှစ၍ဘုရားသခင်နှင့်ဆက်သွယ်မှုပျက်စီးသွား၏အကြောင်းမှာဘုရားသခင်သည်တန်ရှင်းပြီးပစ်သားများသည့်ရှေ့တော်၌အသက်မရှင်နိုင်၍ဖြစ်သည်ထိုကြောင့်ဘုရားသခင်သည်အာဒံနှင့်ဧဝအားအေဒင်ဥယျာဉ်မှနှင်ထုတ်ခဲ့သည်၎င်းတို့သည်မနာခံခြင်းကြောင့်ကြီးစွာသောရှေ့ချောက်ခြင်းကိုခံစားခဲ့ရပြီးအကျိုးဆက်အနေနဲ့အာဒံဧဝနှင့်၎င်းတို့ရဲ့မျိုးနွယ်အားလုံးဟာနာကျင်မှုနှင့်တည်ခြင်းတရားကိုခံစားခဲ့ကြရပါသည်တို့ရတွင်ဘုရားသခင်သည်ဂိယုနာတော်အလွန်ကြီးပြီးလူသားများကိုကြီးစွာသောမေတ္တာနှင့်ဆက်လက်ချင့်နေစေဖြစ်သည်လူသားများသူစီပြန်လာဖို့နှင့်မေတ္တာရဖွဲ့ဖို့အတွက်နီးလန်းကိုပြင်ဆင်ထားပြီးဖြစ်သည်ဘုရားသခင်ကလူသားတွေခံရမဲ့ပြစ်စီရင်ခြင်းမှကယ်တင်ရန်လူသားတွေခံစားနေရတဲ့အပြစ်နှင့်ရှက်ကြောက်ခြင်းဝေဒနာကိုဖယ်ရှားပေးရန်နဲ့သူနဲ့အတူမေတ္တာဖွဲ့မှုကိုပြန်လည်တည်ဆောက်နိုင်ရန်အစရှိတဲ့သူ့ရဲ့အကျဉ်းစီတော်ကိုတမန်ကျမ်းစာထဲမှာဖော်ပြထားပါတယ်ဘုရားသခင်ကသူ့ရဲ့အကျဉ်းစီတော်တစ်စိတ်တစ်ပိုင်းကိုပရောဖက်အာဗြဟံအားဖော်ပြခဲ့ပါတယ်အာဗြဟံသည်ဘုရားသခင်အားယုံကြည်ပြီးယိုသေလေးမြတ်ခဲ့သည်ဘုရားသခင်သည်အာဗြဟံအားကောင်းကြီးပေးရန်နှင့်သူအားဖြင့်လူမျိုးတကာတို့အားကောင်းကြီးပေးမည်ဟုဂရုတော်ပေးခဲ့သည်ဘုရားသခင်သည်အာဗြဟံမျိုးနွယ်အားသမုတ်တရားသဲလုံးနှင့်မျှမကမိုးကောင်းကင်ရှိကျယ်များအရေအတွက်မကတိုးပွားများပြားစေမည်ဟုဂရုပေးခဲ့သည်အာဗြဟံသည်ဘုရားသခင်အားယုံကြည်ခဲ့သည်ထိုယုံကြည်ခြင်းကြောင့်ပင်ဘုရားသခင်ကသူအားဖြောင့်မတ်သူအဖြစ်သတ်မှတ်ခဲ့သည်သူ၏မိတ်ဆွေအဖြစ်လည်းတိမှတ်ပြုခဲ့သည်တနည်းတွင်ဘုရားသခင်ကအာဗြဟံသည်သူအားယုံကြည်ခြင်းရှိမရှိနာခံခြင်းရှိမရှိသိရန်စမ်းသပ်ခဲ့သည်ဘုရားသခင်ကအာဗြဟံအားသူ၏သားကိုယစ်ပူဇော်ရန်တောင်းဆိုခဲ့သည်အာဗြဟံသည်မျိုးနွယ်ကိုများပြားစေမည်ဟုသောဘုရားသခင်၏ဂရုတော်သည်ဤတူတူသောသားအဖြစ်သာပြည့်စုံနိုင်ကြောင်းသိရှိနားလည်ထားသည်တို့ရတွင်သူသည်ဘုရားသခင်အားယုံကြည်ကိုးစားပြီးနာခံခဲ့သည်ထို့ကြောင့်အာဗြဟံသည်သူ၏သားအားဘုရားသခင်ထံယေပူဇော်ရန်ပြင်ဆင်ခဲ့သည်အာဗြဟံသည်သူ၏ဓာတ်ကိုကိုင်းနှောက်လိုက်သည်တို့ရတွင်ဘုရားသခင်ကအာဗြဟံသင်၏သားကိုမထိခိုက်စေနှင့်သင်သည်ငါကိုကြောက်ရွံ့ကြောင်းနှင့်ငါစကားကိုနားခံရန်အသင့်ရှိကြောင်းကိုငါသိပြီအာဗြဟံသည်အနည်းတွင်တောထီးတကောင်ကိုတွေ့ရှိခဲ့သည်ယင်းတောထီးဦးဂျိုသည်ထုံတိုင်းညှိနေသည်ထိုအခါအာဗြဟံသည်ဘုရားသခင်ပြင်ဆင်ပေးထားသောတောထီးကိုယူ၍၎င်း၏သားအစာရစ်ပူဇော်လေသည်ဘုရားသခင်ကအာဗြဟံ၏သားအစာရစ်ကောင်အဖြစ်တောထီးတကောင်ကိုပြင်ဆင်ထားပေးခြင်းအားဖြင့်သူ၏လူများပေါ်တွင်ထားသောမေတ္တာကိုအာဗြဟံအားပြသခဲ့သည်ဘုရားသခင်၏ချစ်ခြင်းမေတ္တာသည်သားများပေါ်ထားရှိသောဖခင်ကောင်းသူ၏မေတ္တာနှင့်တူသည်
ဤဖြစ်ဖြစ်အပြင်ဖျားသခင်သည်လူသားများအစာရစ်ကောင်ဖြစ်တေခံပေးမည်သူတူကိုပြင်ဆင်ထားသည့်အကြံစီရှိကြောင်းဖွင့်ပြခဲ့သည်လွန်ခဲ့သောနှစ်ပေါင်းများစွာကဖျားသခင်သည်ပရောဖက်များအားအာရန်မျိုးနွယ်များ၏အပြစ်နှင့်ရှက်ကြောက်မှုများပယ်ရှားပြစ်ရန်၎င်းတို့အစာတေခံမည်အပြစ်ကင်းသည့်ပုဂ္ဂိုလ်တူကိုဆေးလွှတ်မည်ဖြစ်ကြောင်းဖွင့်ပြခဲ့သည်ဤကဲ့သို့ကြီးကျယ်မြင့်မြတ်သောရစ်ပူဇော်ခြင်းအပြင်ထိုသူသည်ဖျားသခင်အားယုံကြည်သောသူများကောင်းကင်နိုင်ငံတော်၌ဖျားသခင်နှင့်တပံထာဝရမိတ်သားဖွဲ့နေရန်လမ်းဖွင့်ပေးခဲ့သည်ပရောဖက်များကဤအသေးခံမည်သူအားမေရှိယဟုခေါ်ဝေါ်ခဲ့သည်ဖျားသခင်သည်လူများအားကယ်တင်ရန်နှင့်လူများအားဖျားသခင်၏နာမတော်အပြင်ထာဝရဦးဆိုးရန်ကယ်တင်ရှင်မေရှိယကိုဆေးလွှတ်မည်ဖြစ်ကြောင်းပရောဖက်များကပြောကြားခဲ့သည်ထိုသူကြွမလာမီနှစ်ပေါင်းများစွာကပရောဖက်များအားမေရှိယပြုမည်အရာများနှင့်သူ၌ဖြစ်မည်အရာများကိုဖွင့်ပြခဲ့သည်ပရောဖက်ဒါဝိဒ်ကဖျားသခင်သည်ထိုကယ်တင်ရှင်အားသင်သည်ငါသားဖြစ်၏ဟုကြေညာလိမ့်မည်ဖြစ်ကြောင်းပြောခဲ့သည်ပရောဖက်များကဖျားသခင်၏သားတော်ဟုသောနာမကိုဖျားသခင်နှင့်မေရှိယတို့၏ယင်းဤသောဆက်သွယ်မှုကိုဖော်ပြရန်အသုံးပြုသည်ကမ္ဘာပေါ်ရှိလူအလုံး၏ကယ်တင်ရှင်နှင့်ဘုရင်အဖြစ်ဖော်ပြရန်အသုံးပြုကြသည်ပရောဖက်ယေရှာယကမူပြောကညာသည်ပရိသတ်တွေ၍တားရောက်ကြကိုဖွားမြင်လိမ့်မည်သူမ၏သားကိုအေမာနုလဟု၍ခေါ်ရမည်ဒိဗေမှာကျွန်ုပ်တို့နှင့်အတူရှိသောဖျားသခင်ဖြစ်သည်ပရောဖက်များကထပ်၍မေရှိယသည်ဘက်လင်မြို့၌ဖွားတော်မူခြင်းခံရမည်ဟုရေးသားခဲ့ကြသည်။ထို့အပြင်ထိုသူသည်ရှင်ပြန်ဖြစ်ယေရုရှလင်မြို့ထဲသို့မြဲကိုစီးကာဝင်မည်ဖြစ်ကြောင်းနှင့်ထိုသူ၏ယင်းသောမိတ်ဆွေတို့ကငွေအသက်ပြား30ဖြင့်သူအားတစ္ဆာဖောက်မည်ဖြစ်ကြောင်းရေးသားခဲ့ကြသည်။ပရောဖက်များကမေရှိယသည်သူ၏အသက်ကိုသေခံမည်ဖြစ်ကြောင်းတို့ရတွင်ဖျားသခင်သည်၃ရက်မြောက်သောနေ့တွင်သူ့ကိုပြန်၍ထမြောက်စေမည်ဖြစ်ကြောင်းပြောကြားခဲ့သည်။ပရောဖက်များကကယ်တင်ရှင်မေရှိယသည်လူသားတို့အနေဖြင့်ကြွားလာမည်ဖြစ်ပြီးထိုသူသည်ဖျားသခင်ရှေ့မောက်သို့ဝင်ရောက်မည်ဖြစ်ကြောင်းဖျားသခင်ကလည်းထိုသူအားတိုင်းနိုင်ငံအလုံးကိုထာဝရအုပ်စိုးရသောအခွင့်ပေးမည်ဖြစ်ကြောင်းပြောကြားခဲ့ကြသည်လွန်ခဲ့သောနှစ်ပေါင်း2000ကသခင်ယေရှုဟုအမည်တွင်သူတူသည်ဤကမ္ဘာလောကကြီးတွင်အသက်ရှင်နေထိုင်ခဲ့သည်သခင်ယေရှု၏အသက်တာသည်မေရှိယနှင့်ပတ်သက်သောပရောဖက်ပြုချက်များကိုပြည့်စုံစေပါသလားဤရုပ်ရှင်၌သခင်ယေရှုမည်သူဖြစ်ကြောင်းနှင့်တမန်ကျမ်းစာထဲတွင်ဖော်ပြထားသည့်အတိုင်းသခင်ယေရှုမိန့်တော်မူသည့်စကားများနှင့်သခင်ယေရှုပြုတော်မူသောအမှုများကိုဖော်ပြထားပါသည်ဤရုပ်ရှင်၌ခေါင်းဆောင်မင်းသားသည်သခင်ယေရှုနေရာ၌တရုပ်ဆောင်ထားသည်အမှန်တကယ်အားဖြင့်သခင်ယေရှုနေရာ၌တရုပ်ဆောင်ရန်ထိုက်တန်တော်သူတယောက်မှမရှိတော်လဲသခင်ယေရှုသက်တာနှင့်ပတ်သက်၍လူများပုံမိုလေးလာနိုင်ရန်နှင့်ပုံမိုသိရှိနားလည်နိုင်ရန်ထို့အပြင်ဖျားသခင်ဂရုပြုတော်မူခဲ့သည့်ကောင်းကြီးမင်္ဂလာများကိုခံစားနေရန်ဤရုပ်ရှင်ကိုရကုခဲ့ခြင်းဖြစ်ပါသည်အဆွေတော်ဖိလူသင်သိပြီးသောအကြောင်းတို့သည်ဧကံစင်စစ်ဖြစ်ကြောင်းသိမှတ်ရန်ကျွန်ုပ်သည်တေချာစွာရှာဖွေလေ့လာပြီးစာရေးအကြောင်းကြားလိုက်ပါသည်ယောမဧဂရိသောဘွားဟေယုတ်သည်ယူဒာပြည်ကိုအုပ်စိုးချိန်၌ဖျားသခင်သည်နာဇရက်မြို့တွင်နေသူမာရိဟုခေါ်သောအပျိုကညာထံသို့ကောင်းကင်တမန်မင်းဂါဗီလကိုစေလွတ်ခဲ့၏မာရိမစိုးရင်နှင့်တင်သည်ဖျားတကူတို့ဖြင့်ကိုယ်ဝန်ဆောင်၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုဟုအမည်ပေးပါမဖြစ်နိုင်ပါဘူးရှင်ကျမဟာအပြူပါထိုသားသည်ကြီးမြတ်သူဖြစ်၍ဘုရားသခင်သားတော်ဟုအခေါ်ခံရလိမ့်မည်သူ၏နိုင်ငံသည်အစင်ထာဝရတည်လိမ့်မည်မာရိသည်အသက်ကြီးမှကိုဝင်ရှိသူအမအဲလစ်ဇဘက်ထံသို့အလဲသွားရောက်ခဲ့ပါသည်အဲလစ်ဇဘက်မာရိညီမလေးမာရီညီမဟာအလွန်မင်္ဂလာရှိပြီးဘိုက်ထဲရှိတဲ့ကလေးဟာလည်းအလွန်မြတ်တယ်ညီမရဲ့နှုတ်ဆက်တန်ကိုကြားတော့အမဘိုက်ထဲကရင်သွေးလဲဝမ်းမြောက်လှုပ်ခုံလာတယ်ကျမစိတ်ဟာဖီးယားကိုချီးမွမ်းပြီးကျမဝိညာဉ်ဟာလည်းအလွန်ရှင်လန်းခြင်းရှိပါတယ်ရှင်နောက်မှလူတို့ဟာကျမကိုမင်္ဂလာရှိသူလို့ခေါ်ကြလိမ့်မယ်ယောမအေဂိဘီယံအောဂုတ်တွီအမိန်တော်မှာ
ไงงานเล่าตะกองซีตื้นอ่ะมีมีโดมวยพวายาผิดต่อยอยัวตีๆโดเปลี่ยนตั้วจะบีมีซีเหมียวโดตื้นอ่ะนี่ ยอดตัดดีสนีมารีเนตูยูดาบีเบลเลมโยตุตวาลีอีแกโกยาเนียไม่ชีดอจอกนัวติงกงไนเน่งจาซัวแกโกยาอีญาคาไนโตเรมยาดีโตมยาโกไถเนซินทาราพยาอีกองเกตมันดีบ้งดอยองจีทวนดอกจินเนปอลาบี ดูได้ด้วยเกตินชินคริสต์ตอดีเบลเลมิวดวินมวยพวาเกบีโตเรนโดดีนวาซกวยไนชีดอตุงเหงโกพูเหมียวยวยเกตินชินเยชูมวยพวาจินโกมิวยัวหนั่นเปียวจาอี ဒီပြားလီရတော်နေတွင်မိဘတို့သည်သူငယ်ကိုယေရုရှလင်မြို့သို့ဆောင်သွားပြီးယေရှုမြေပြင်မဲ့ကထုံးစံရှိသည့်အတိုင်ထာဝရဘုရားစက္ကကြ၏ဘိမှန်တော်၌ဖြောင့်မတ်၍တရားကိုယုံကြည်ခြင်းရှိပြီးကယ်တင်ရှင်ကိုမင်းမီမတေရဟုယေရာထဲရထားသူမှာရှုမောင်ဖြစ်၏ဘုရားသခင်ကြံစာပြည့်စုံကြောင်းကျွန်ုပ်မြင်ရ၍တည်ပြောပါသည် ဘုရားစီလူသောကေတီရှင်ကိုကျွန်ုပ်ကိုယ်တိုင်မြင်ရပါပြီ။မင်္ဂလာရှိပါစေ။သာဟုကိုထာဝရဘုရားအစကရမိဟုသောမောရှေ၏ပညတ်တော်အတိုင်းစကပ်ပြီးနောက်မိဘတို့သည်ယေရုရှလင်မြို့မှပြန်ခဲ့၏။ ယေရှုသည်တဆနနှစ်ရှိသောမိဘတို့နှင့်အတူပတ္တခါပွဲသို့သွားလေ၏။ပွဲပြီး၍အပြန်တွင်မိဘတို့သည်ယေရှုပါသည်ဟုထင်တော်လဲအဖော်တို့၌ရှာမတွေ့ခဲ့ကြ။ယေရုရှလင်မြို့သို့ပြန်ရှာကြရာသုံးရက်ကြာမှဗိမာန်တော်ရှိဆရာများလည်း၌ထိုင်နေသည်ကိုတွေ့ကြ၏။ဒီကလေးဟာဘသူရဲ့ကလေးလဲ။ သူဟာနာဇရက်ကပါကျွန်တို့ကလေးပါသူ့ကိုဘွေမျိုးပါနဲ့သူ့စကားကိုကြားရသူတိုင်းအောကြ၏တာဘာကြောင့်မမေတို့မသိပဲနေခဲ့လဲတာကိုရှာမတွေ့တော့မမေတို့စိတ်ပူလိုက်တာဘာလို့စိတ်ပူနေကြလဲတရားခင်ရဲ့အိမ်တော်မှာတားရှိနေတာပဲ ပေရီဘီနန်းစံတဆ၅နှစ်တွင်ပုံနိပိလတ်သည်မြို့တော်ဝင်ဖြစ်၍ဟေရုဒ်သည်စော်ပွားဖြစ်ပြီးအာနာနှင့်ကာယဖာတို့သည်ယေဘရဟိတ်ဖြစ်၏ယောဟန်သည်ဖျားသခင်၏ဗျာဒိတ်တော်ကိုခံရ၍ယော်ဒန်မြစ်၌လှည့်လည်၍အပြစ်မှလွတ်ရန်နောင်တရရှိရမည်ဟုတရားဟောလေ၏အပြစ်မှနောင်တရပြီးနစ်ချေခံ၏ယောသခင်ဟာမင်းတို့အပြစ်ကိုလွတ်မယ် จันสานัยโปรเฟทเฮชายะပြောခဲ့သည်မှာတောနိုင်ဟစ်အော်သောသူ၏အတန်မှာထာဝရဖျားကြွလာမိလမ်းတော်ကိုပြင်ကြပါ
ba chan dan de lan mya go pyin sin ja ba taung ji taung ngae do go phyo bi dai won mya go pho ga lan do go phyo si ya me kaot de lan mya go phyo tan si ya me chan dan de lan mya go cho mwe si ya me lu a paung do ha ya ta ki ye kae tin chin ti ya go ti ya me chou chou ba lou ya me chou ba lou ti ma le lu nya dwe ti ma lou sei chin de le kun ni ba au chimaru ba lou lou ya me le eng ji a po shi de tu ga ma shi de tu rue go we mya bi pe ja san ba sa sia ma shi tu go le jwe ja ba တကယ်ကျွန်တော်တို့ကခွန်ကဲများဖြစ်ပါတယ်ဘာလို့ရမလဲအခွန်ကိုပို့ပြီးမကောက်ကြပါနဲ့ကျုပ်တို့ကြတော့ဘာလို့ရမလဲဘသူထံမှဝေကိုချင်းချောက်ပြီးမယူကြပါနဲ့မတရားတာမလုပ်ကြပါနဲ့ရတဲ့လာကနဲ့ရောက်ရဲကြပါဒီမှာသင်ဟာခရစ်တော်လားငါဟာရေ၌နစ်ချင်းပေးတယ်ငါထက်သာ၍မြင့်မြတ်တဲ့သူဟာကြွလာအောင်မယ်သူ့ရဲ့ဖနှတ်အကျိုးကိုဖြေဖို့တောင်ငါဟာမထိုက်တန်ဘူးထိုသူဟာတန်ရှင်တော်ဝိညာဉ်တော်နဲ့၎င်းမိနဲ့၎င်းနစ်ချင်းပေးမယ်ထိုသူဟာစဘကွန်ကိုခွာ၍ဆံကိုတိမ့်တဲ့ကဲ့သို့တင်တို့အားပြုလေသင်တော်ဝိညာဉ်တော်သည်ဂျိုးငဲ့ကဲ့သို့ကိုတော်ပေါ်သို့ဆင်းသက်တော်မူ၏။ကောင်းကင်မှအတန်တော်ကဤသူသည်ငါနှစ်သက်မြတ်လို့ရာငါဤချစ်သားပေ၏ယေရှုသည်တတ်တော်30ခန့်ရှိသောအခါဝိညာဉ်တော်တကူနှင့်ပြည့်စုံတော်မူ၍ယော်ဒန်မြစ်နားသို့ပြန်လေ၏အရက်40ပတ်လုံးအစာရှောင်တော်မူ၍မာနစုံစမ်းခြင်းကိုခံတော်မူ၏ထိုအခါမာနကသင်ဟာဖျားအသားတော်မှန်ပါကဒီကြောက်ခဲကိုမုန်းဖြစ်စေပါကျမ်းစာကလူဟာအသက်ရှင်ဖို့အစာထက်ဖျားစကားတော်ကအဓိကဖြစ်တယ예수아믿라도တောင်ပေါ်တို့ခေါ်ပြီးတိုင်းနိုင်ငံများကိုပြ၍ဒီဘုံတကုအာနာရှိသမျှနဲ့စီစဉ်တို့ကိုကျွန်ုပ်ထပ်အပ်ခဲ့ပြီးဖြစ်လို့ပေးခြင်းတဲ့သူကိုပေးနိုင်ခွင့်ရှိတယ်။ဒါကြောင့်ကျုပ်ကို19ပါးကတင့်ကိုပေးပါမယ်။ကျန်းစာလာဒီကသင်းဖျားသခင်ကိုသာကိုးကွယ်ဝတ်ပြုရလိမ့်မယ်။ယေရှုအားယေရုရှလင်မြို့ဗိမာန်တော်၏ထိတ်ဆုံးပေါ်တင်ထားပြီလင်သင်ဟာဖျားသားတော်မှန်ရင်အောက်ကိုခုန်ချလိုက်စမ်းပါကျမ်းစာမှာပြောထားတဲ့အတိုင်းကောင်းကင်တမန်တို့ကိုသင်ဖို့မှာထားတော်မူပြီဖြစ်လို့သင်ရဲ့ခြေကိုကြောက်နဲ့မထိမခိုက်စေဖို့သူတို့ဟာသင်ကိုလက်နဲ့မအားစချီးပင်းကြလိမ့်မယ်ကျမ်းစာက
Pihad kengu debe mishibe masongzan ya. ยิชูดีจีบินยานาซเรเมียวตุจั่วรอมุอีนี่ก้าวนะตะมีโอเคရှင် ဘုဘုံနေ၌ထုံးစံအတိုင်းဘုရားရှိခိုးကြောင်းသို့သွားရာဘရောဘေဟေရှာယာ၏ကျမ်းစာကိုပေး၍ဖတ်ခိုင်းလေ၏ ဖျားကြီးဝิญဉ္ဇတော်ဒီငါပေါ်တည်ပြီးဆင်းရဲသားတို့အားဝမ်းမြောက်ဖွယ်တဲ့တဲ့ပြောရန်၎င်းဖန်စီချုံလောင်ခံရသူလွတ်မြောက်ရန်နှင့်မျက်စိကန်းသူများမြင်ကွင်းရရန်ညှင်းဆက်ခံရသူများကိုကဲတင်ရန်ဖျားသခင်၏မင်္ဂလာတဲ့ရင်ကိုကြားပြောရန်ငါကိုဆေလွတ်တော်မူပြီးမှန်လိုက်တာ တင်တို့ကြားတဲ့အတိုင်းဒီကျမ်းချက်ဟာယနေ့ပြည့်စုံပြီ။ကျမ်းသာပြည့်စုံလာပြီ။ကတိရှင်ဘဲဒီကျမ်းချက်ကိုပြည့်စုံစေမယ်မဟုတ်လား။ဘယ်လိုလုပ်သိလဲ။တင်တို့ဟာတန်တရားရှိစွာနဲ့တမားတော်ကြီးခမရ။ကပေရနာမြို့မှာယောဂပျောက်စေသလိုပဲကိုမြို့မှာလည်းလုပ်ပါလားလို့ပြောမယ်မဟုတ်လား။ငါပြောပြမယ်။ဘယ်ပြောဘက်မှာကိုနေရာမှာမျက်နှာမရဘူး။ဤတို့ပြောခြင်းဖြင့်ယေရှုကသူသည်မေရှိယဖြစ်ကြော
Yeshu go taong so ma twon cha lu do le. Turo le ma shao yi jwa do mu yi. Kape yanao myo tu yao do mu yi.ယောမစစ်သားများကိုနေရာနှံ့ပြားတွေ့နေရပါသည်ဂျူးတို့သည်ယောမလက်အောက်မှကယ်မိသူကိုမျှော်လင့်နေ၏မင်္ဂလာပါဆွေမင်္ဂလာပါဆရာတေကိုခဏတုံးခွင့်ပြုနိုင်မလားရပါတယ်သူမသွားသေးဘူးဟုတ်လားပြောပါဦးချက်ပြီးပြောပါဦးပြောပါဦးသခင်ကိုတော့ပြောပါဦလူနှစ်ယောက်ဟာဖျားရှိခိုးကြောင်းမှာဆုတောင်းကြတယ်တယောက်ကဘာသာရေးကောင်းဆောင်တယောက်ကအခွန်ခံဖြစ်တယ်ဘာသာရေးကောင်းဆောင်ကထပြီးဆုတောင်းတဲ့အခါမှာကျွန်တော်ဟာလောဘလည်းမကြည်ဘူးအလွန်ရိုးသားပါတယ်သူမရလည်းမပြစ်မှားဘူးဟိုအခွန်ခံလို့မဟုတ်လို့ကျေးဇူးတင်ပါတယ်လို့ဆုတောင်းတယ်တပတ်မှအစာနှစ်ရက်ရှောင်းတယ်ဆယ်ဖို့တဖို့ကိုလည်းလှူပါတယ်လို့ပြောတယ်ဒါပေမဲ့ဟိုးအဝေးမှာရန်နေတဲ့အခွန်ကသူ့ကောင်းတောင်မှမဖော်ရရှာဘူးအလွန်နှိတ်ချကျိုးနေစွာနဲ့ကိုတော့ကျွန်တော်ကိုခွင့်လွှတ်ပါလို့ပြောတယ်ငါပြောမယ်
ခွန်ကအပြစ်ပြေလေအိမ်ပြန်ရပြီဘာသာရေးခေါင်းဆောင်ကအပြစ်မပြေဘူးကြီးမြတ်လိုရတဲ့သူဟာနှိတ်ချခံရမယ်နှိတ်ချတော့သူဟာချင်းမြောက်ခံရမယ်ဒီနေ့ရကိုရှေ့ပြီးပိုက်ခွန်ကိုချပါထပ်ဖမ်းပါအောင်ငါအများကြီးရမယ်ဟာဆရာကျွန်တော်တို့တညာလုံးစူးစမ်းပြီးတကောင်းမှမရဘူး ဒါပေမဲ့ဆရာခိုင်းရင်တော့ပိုက်ကွန်ချကြည့်ပါမယ်။ရောက်ကုန်ရောက်။ဟာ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  ဟာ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 ဟ
ကျွန်တော်ကိုမပေါင်းတိုက်ပါဘူးကျွန်တော်ဟာအပြစ်များတယ်မစိုးရိမ်နဲ့လူကိုများတော့တငါဖြစ်စီမယ်လာကြငါတရားကိုကြားနာပြီးနားထောင်တဲ့သူတွေဟာအပင်ငယ်ကလူမြောက်ရလမ်းကိုတွေးလိုက်မယ်အချိန်ရှိတဲ့အခါ ဒီတရားတော်မြတ်ကိုကြိုးစားပြီးရှာဖွေကြပါလူလိန်လူညာတွေနဲ့မတရားလုပ်တဲ့သူတို့ဟာနောင်တရပါကဖရာသခင်တနာတော်မူပဲအဲ့ဒီအခါဒီလူတွေဟာဝမ်းမြောက်နေတဲ့ချင်းခံစားရမယ်ကိုမောင်မကြည့်စမ်းယေရှုလာနေပြီယေရှုယေရှုကျွန်တော်သမီးလေးကသေခံနေဖြစ်နေတယ်တကယ်တနာပါအောင် ကိုကြနဲ့သူမသေးပါဘူးအဲ့နေတာပါတမီထလော စားစရာကျွေးလိုက်ပါဒီအကြောင်းကိုဘယ်သူကမှမပြောပြနဲ့ထို့နောက်ယေရှုသည်လေဝိကိုအခွန်ရုံး၌ထိုင်၍အခွန်ကောင်းနေသည်ကိုတွေ့တော်မူ၏
खाना उलाइक है เยชูดีตองบอตุจั่วอยู่ตะญะอะลงสุตองดอมุอีโมลินดอคาลูสะเนยอกโกตะมันดอภิยวยเฉดอมุอี ชิโมฮูขอดอเปดิวญีปิตุอันเดรยาโกบโยฮันฟิลิปปุ บาโตเลเมมาเตโตมาอาลเปอิตายาโกเซโลขอดอชิโม ရဲတဲ့သူတွေငတ်မွလျက်နေတဲ့သူတွေငိုကြွေးတဲ့သူတွေတင်းတို့မင်္ဂလာရှိကြတယ်ဖះရှင်ရဲ့နိုင်ငံတော်ကိုဝင်ကြရမယ်ငါကြောင့်မုံပြီးကဲရဲ့ချင်းပြစ်တင်ချင်းရှုတ်ချခြင်းခံရတဲ့အခါတင်းတို့မင်္ဂလာရှိကြတယ်မိတ်ဆွေတို့အဲ့ဒီအချိန်မှာစိတ်မပြတ်ဘဲဝမ်းမြောက်ကြပါကောင်းကင်ဘုံမှာတင်းတို့ရဲ့အကျိုးဟာကြီးလာပါတယ်တင်းတို့ရှေ့ကပြောဖက်တူကိုလည်းဒီလိုပဲညှင်းဆက်ခဲ့
26 29 30 ดาโกเมดาเวล่ะดาโกเมล่ะทีเมียหาชั้นตาบีเมยิ่งแต่ชิมสิจาเฮ้ยฮ่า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 ฮ
Kayaya Mingala Mishi. Deno Bobe Duhale, Messia Bio Pedugu, Chimuanjade. Abdome Natanja Yandu Go Chippa Mondo Dugo, Jesu Biba. Jane Zen, how shall Dugo? Nita Bo, sit down, Biba. เดี๋ยวเนี่ยบาดแผลกูย้ายไข่เองจันทร์แผลกูแห่ไปอ๋อเอ็งจีตองดูกูวุยงกูบาไปไล่บาตองแน่ดูดิกูเป้จาบาเป้พี่เนี่ยปิสิกูเปียมาตองจาบาเนี่ย
Mimi Gogo, Puse Gentle to the Bago Puba. Denogo, Chichare Dude Gobe. Janchi be Jesu Buyen. Bamia Jojesu Shijamale. So Dwane Dude Gole, Dudogo Chiye. Dudogo Jesu Bujaye. Jesu Dopian Dajarabe. Palutuna Tole. Timmy Mane, Palut Scapiole. Use the eye. Yandu go chipa, Jesu puba, a dome you wear chinga jaba. Dilumita tabi Jesu puye. Pia yet that the midwe pime. Pia the king ha joda in the mque jadalu. Then do hale, any time by mita tajaba. Sapjava. ตุ๊ญาเยอเป็ดก็ตีขันพี่คว่นลุยินเต็นโดอเป็ดတွေแลคว่นลุชินเจซุก็ขันยามเตียรอก็สะฮ้อบ่าวရှင်เป้บ่าเป้แต่ตุเปลี่ยนยามเต็นโดเป้แต่ประมาณณต่ายเปลี่ยนยะเลยเม ลูกก้างก็ลูกก้างก็ลำปะเนี่ยเนี่ยเอาสะลงทุกข์ตื้อตัวနိုင်เนี่ยโกอเป็ดโกไม่เหมือนเป้บาเจ้าตุนยาเนี่ยอเป็ดโกเมียนเนจ่าล่ะเลยสวยโหลลำปะบ่อุทคินทคินก็จม้ารอโลชิบาเดทคินก็มวยแท้มิกินหาอโลมะมงคลาชิบาเดพะย่าเยสกาโกหน้าถองตูอ่ะปูมงคลาชิเดหน้าถองบ่ ငါလည်းသူ့ကိုတိတ်တိကျင်တယ်သူ့ကိုကက်တင်ရှင်လို့မေးထင်လားယေရှုအားညစာစားရန်ဘာသာရေးခေါင်းဆောင်တူဦးကခေါ်ဖိတ်၍သူ၏အိမ်သို့ကြွတော်မူ၏လေးတော်ကြဝေးတော်အကြဘူးလားတော်ဒီနာမှာဆူဆူညံ့ညံ့မလောက်ကြနဲ့ ตุ๊ดิวบาลาหลุดตาเลยหาไม่ได้บุทีนี้มาบาลาหลุดตาเลย ดีลัวเกดิชินมันแก่ยินกินเม้มมาอจองกูตีย่าเมจินไม่ก้าวแน่เม้มมามันตีย่าเมงาตีเดชิหมองาเปียวปะเมอุปมาหลูเหนียวอ่ะอเจยอยู่ท่าจะเดเตี่ยวกะจุยงาหยาหนอกเตี่ยวกะจุยงาเสร็จชิเดเนี่ยวลงจุยเปลี่ยนไม่ไปไหนลูกเปลี่ยนไปเสียไม่รู้တော့หูลูกจุยชินกะเปียวเยเบตุกะจุยชินกูปูฉิมะเล จุยบ่มะดูกะปูบี้ฉิมมาบ่เต็มมันเด้ดีเม้มมากูจี้บ่เต็งไอ้งาหยอดตอฉีซี้บ่เยโกตองเต็มบ่เป้บูดีเม้มมาหาเม็ดเยเน่งะฉีกูซี้บี้ตุ๊ซะเป็นเน่ตุ๊บไปเด้เต็งหางะกูไม่จูซูบูตูมะกางะเย่ฉีกูไม่เป็ดนั้นไปนี่เด้เต็งหางะกางกูเล้งบ่ซีไม่เป้บู ตุ้มะกางะฉิดอกกูซีมวยเล้งไปนี่เดตุ้มะหาเหมียซัวตัวอเป็ดกะลุ่ลุ่งะกูอลุ่นฉิดเดอเป็ดเน้งเหงลุตูหาอเน้งเหงตาฉิดตัดเดเต็นเป็ดกูงาหลุ่บปี ยงจีด้วยญิงวุษสวตั้วไปดอ
ยีดอยสนีโกเต็มไปตอซอบัวเฮโรเมอาอปิชิดีหุนิชินเซียยอหังกะเปียวฤทาวเดมาอฉุกขันเนียอีเปียวซันนายนามิวนาโกยောက်ตอมุซุมาเยตูรีโดตาโกตะจูบุลาจาโดเยชูเมียโดตะนาจินเสร็จชิโดมุโลอะลองโกเล่นเนตูปีตุงเยถะลอลุเปียวราเนลูเซียชินลาลุ ตุ้มมีกินฮะเต้อออดอเรเมนุเมยบากูรอฮาจั่วละเดตูมันดะลาดะมาบ่ฮู้อฉาตุกูส่องมาล่ะ ตะเคนย่องาตะเคนကိုမေးခိုင်းလိုက်တယ်ကိုရောဟာလူသားတွေကိုခံပြီးကြွလာတဲ့ကဲတင်းရှင်းဟုတ်လားတဲ့တင်းတို့တွေ့ခဲ့ရသမျှကိုယောဟန်ကိုပြောပြပါမျက်စိကန်းသူမြင်ပြီးခြေမတန်သူလျှောက်ပြီးငါအကြောက်စိတ်မပြတ်သူဟာမင်္ဂလာရှိတယ် အဖေတားဖို့ကြည်ပါဦးပခုံးမတက်မင်းရလားဟာယေရှုကိုမြင်ရပြီမျိုးကျဲသူဟာမျိုးစစ်ကျဲတဲ့အခါတချို့အစိတ်တွေဟာလမ်းမှာကြပြီးငှက်စားခံရတယ်တချို့ကကြောက်ပေါ်ကြလို့နောက်ဆုံးတော့ပျက်စီးသွားကြတယ်စူးပင်ကြားကြတဲ့အစိတ်တွေကတော့အပင်ကြီးပင်မဲ့အတိမသိဘူး ကောင်းမွန်တဲ့မြေပေါ်မှာကြတဲ့မျိုးစေ့တွေကတော့အပင်ပေါက်ပြီးကောင်းစွာကြီးထွားကြတယ်အဆရာပေါင်းများစွာတိုးပွားကြတယ်တခင်ဘာကြောင့်လူတွေကိုဥပမာတွေသုံးပြီးပြောနေရတာလဲဖျားရှင်ရဲ့နိုင်ငံတော်အကြောင်းကိုတင်းတို့သိခွင့်ရှိတယ်တခြားသူတွေကကြားပေမဲ့လည်း အဓိပ္ပာယ်မသိကြဘူးမြင်မိမဲ့လည်းဂီးမဆိုင်ကြဘူးဒီဥပမာရဲ့အဓိပ္ပာယ်ကမျိုးစေ့ဟာဖျားရှင်ရဲ့စကား လမ်းမှာကြားတဲ့မျိုးစေ့ဆိုတာကြားပေမဲ့လေကဲတင်ချင်းမရဘူးမာနကဖျားရှင်ရဲ့စကားတော်ကိုနှုတ်ယူခြင်းဖြစ်တယ်။ကြောက်ပေါ်ကြားတဲ့မျိုးစေ့ဆိုတာတရားတော်ကိုကြားတဲ့အခါဝမ်းမြောက်စွာခံယူပေမဲ့စိတ်ထဲ၌မစွဲခဏပဲခံယူတယ်။စုံစမ်းခြင်းများနဲ့တွေးတဲ့အခါဖောက်ပြန်တတ်တယ်။စူးပင်ကြားတဲ့မျိုးစေ့ဆိုတာ တရားတော်ကိုကြားပေမဲ့စိုးရိမ်ခြင်းကာမဂုဏ်စီးစိမ်ခံစားခြင်းကြောင့်အတိမတိသောသူဖြစ်တယ်။ကောင်းသောမြေမှာကြာသူကဖြောက်မှတ်စင်ကြဲသောစိတ်နှလုံးနဲ့တရားစကားကိုဆွဲမြဲတဲ့အတွက်ကောင်းသောအသီးကိုတီးစေတယ်။ဘယ်သူမှမိတိုင်ကိုမအုပ်ထားဘူး ကတဲ့အောက်မှာမထားဘူးမြင်နိုင်တဲ့နေရာမှာထားမှလူအပေါင်းတို့ဟာအလင်းကိုမြင်ကြရလိမ့်မယ်အလင်းတရားကြောင့်က
ကွယ်ဝှက်ထားတဲ့အရာမှန်သမျှပေါ်ထွက်လာမယ်ဖုံးကွယ်ထားတဲ့အရာတွေထင်ရှားလာမယ်ခရုစိုက်ပြီးနားထောင်ကြပါရှိတဲ့သူကိုထပ်ပြီးပေးမယ်ဆင်းရဲပြီးချမ်းသာဟန်ဆောင်သူစီကရှိသမျှကိုနှုတ်ပြစ်မယ်တကယ်မေတော်နဲ့ညီတော်တွေတွေ့ကြလို့အပြင်းမှာစောင့်နေကြတယ်ဖေဟာစကားကိုနားထောင်သူတို့ဟာငါ့အမိငါ့ညီများဖြစ်တယ်နားထောင်ကြပါ ကျွန်တော်တောင်းပန်ပါတယ်ချမ်းသာပေးပါပြောစမ်းမင်းနဲ့မယ်လေကောင်းအပင်ငယ်တဲ့အခုမသွားပြစေနဲ့ဝတ်တယ် What the hell? What the hell? What the hell? ဟဲ့ကျန်တဲ့ကျန်နတ်ဆိုးများတို့ဒီလူမထွက်၍ဝတ်ထဲသို့ဝင်ကြ၏ ထွက်သွားဒီကထွက်သွားစမ်းများခုပဲထွက်သွားဝေးဝေးသွားပြာတခင်နောက်ကိုကျွန်တော်လိုက်ချင်ပါတယ်ကျွန်တော်လိုက်ပါရစေအိမ်ပြန်ပြီးဖခင်ရဲ့ကောင်းမြတ်ခြင်းကိုပြောပါ ယေရှုနှင့်တပည့်တော်တို့သည်ဘေဇဲဒါမှပြန်လာခဲ့ကြ၏
ရှိသည်တရှိသောအခါသူတို့နောက်သို့လိုက်ကြ၏ ပိုင်းတွင်ပေတူးသည်လာ၍သခင်ဒီနေရာမြို့နယ်ဝဲလို့လူတွေကိုအစာရှာဖို့ပြန်ခိုင်းရင်ကောင်းမယ်ထင်တယ်သခင်ခက်ခဲတွေးနိုင်ပါတယ်မဟုတ်ရင်သူတို့ဒုက္ခရောက်လိမ့်မယ်သူတို့စားဖို့မင်းတို့ရှာပေးရမယ် ကျမတို့မှာရှိတာကတော့မုံငါလုံးနဲ့ငါးနှစ်ကောင်ပဲစัจ java လာကိုအုပ်စိုးတော်မူ၍လူသားတို့အားစားစရာများကိုပေးတော်မူသောဖေယား ဘာကိုဘယ်သူလို့ထင်ကြလဲတချို့ကကိုရောဟာနှစ်ချင်းစရာယောဟန်တချို့ကြတော့ပရောဖက်အေလိယတချို့ကလည်းပရောဖက်တပါးပါတရားကပြန်ရှင်တယ်လို့ထင်မြင်နေကြတယ်မင်းတို့တွေကဘယ်သူလို့ထင်ကြလဲကိုရောဟာကယ်တင်ရှင်ပဲ ဒီအကြောင်းကိုဘယ်သူမှမပြောနဲ့ငါ့ကိုလူတို့ဟာညှင်းဆဲနှိပ်စက်ပြီးအသေးအသက်လိမ့်မယ်ဒါပေမဲ့သုံးရက်နေမှာရှင်ပြန်ထမြောက်မယ် ဘယ်သူငါ့နောက်လိုက်မလဲကျွန်တော်လက်ရှိနေတဲ့သခင်ဒါပေမဲ့မိသားစုတွေကိုတံမီးပြောပြစေထွန်တုံးကင်ပြီးနောက်လက်ကြည့်တဲ့သူဟာဘုရားသခင်ရဲ့နိုင်ငံတော်နဲ့မထိုက်တန်ဘူးငါထံစီကလိုသူဟာကိုယ့်အလိုကိုညှင်းပယ်ရမယ်ကိုယ့်ကားတိုင်ကိုထမ်းပြီးငါ့နောက်ကိုလိုက်ရမယ် စัจ java လာကိုအုပ်ဆိုးပေမဲ့လည်းအသက်ဆုံးရှုံးပါကဘာမှအကျိုးမရှိဘူး။ငါနဲ့ငါစကားကိုရှက်ခဲ့ရင်ငါငါရဲ့ဘုံတကူကိုဆောင်ပြီးကြွလာတဲ့အခါမှာအဲ့ဒီသူတွေဟာအဆက်ရလိမ့်မယ်။ငါပြောမယ်။တင်းတို့ထဲကတချို့ဟာဖျားသခင်ရဲ့နိုင်ငံတော်ကိုမြင်ရကြလိမ့်မယ်။ promise you
เยชูดีเปดิวยากุยอหันโตโกขอบีตองบอโตจั่วบีสุตองโดมูดีสุตองเนเซเมญนาโรดีทูจาโตอสินชีฤอเวตโตดีผู่พวยเปียงเล่นเนอี မောရှိတို့ကွယ်သွားပြီးမှပေတူးကယေရှုအားသခင်ဒီနေရာတိတ်တရာတာပဲကျွန်တော်တို့တဲတော်လုံးဆောက်ပြစေကိုရဘုတ်တဆောင်စကားပြောနေစဉ်မောရှိဘုတ်တဆောင်ဘုဒ္ဓင်ဒီသူတို့ကိုလွှမ်းမိုးပြီးဣလိယတ်တဆောင်ဆောက်ပြကောင်းကင်မှအတန်တော်မှာဣသူကငါနှစ်သက်မြတ်လို့ရငါဤချစ်သားဖြစ်တော်မူဤသူဤစကားကိုနားထောင်ကြလော့ ตนาบากุญีบาติตาลิเดียวเป็ดสิบาเลยกูรอตะเป้ฤอกุญีต้อมเมมะตรุไม่ตัดหน่ายหยาบาวพ่อเปลี่ยนพี่ยงจีจิ้มไม่ชื่อแต่ตูดิตินโดเนงาบะลောက်จาๆเนี่ยมะแลตินต้ากูขอแก ရောဟန်လိုပဲကျွန်တော်တို့ကိုဆူတောင်းနှီးတင်ပေးပါသခင်ဒီလိုဆူတောင်းပါကောင်းငင်ဘုံ၌ရှိတော်မူသောအဖာနာမတော်ကိုယုံသေးပါဤနိုင်ငံတော်တည်ထောင်ပါစေအလိုတော်သည်မြေကြီးပေါ်၌ပြည့်စုံပါစေအသက်မွေးလောက်သောအစာကိုပေးပါသူတပါးအပြစ်ကိုလွတ်တယ်လို့ကျွန်တို့တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရသူမလိုက်မပါစေပဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါ တောင်းကြရလိမ့်မယ်ရှာကြပါတွေ့လိမ့်မယ်ခောက်ပါကသင့်အားတကားဖွင့်ပေးမယ်တောင်းတော်သူတို့ဟာရမယ်ရှာတဲ့သူလည်းတွေ့မယ်တကားကိုခောက်တော်သူတို့ကိုတကားဖွင့်ပေးမယ်
Pagin dia si ma tang ega ngaku tangin, mugu pemeh tu si la. Jauh ku tangin kimi kau ku pemeh la. Tenu dong ku tadmi ku kau na pita ye. Pihat kena su tangne dule ku tanshin do winin do ku bobi pita mu me. Ngapio me. Belu sah me sura me su yin jane. Belu uo me sura le me su yin ne. Asa te temnya te uo te kumnya te ma ho la. Jigan ni gu jija ba. Duru ham nyuzi me je. Sabah le me ye, sabah ji le me si jabu le. Dabi me piyad khen jui ro mu de. Palo di lao tong su yin ni jada le. Tentu suyin cangja ni lu, tak ku sih sih nang dala. Tengah dek muda macam mana ye? Pajau suyin ni dale. Nampen dua ku, cija ba. Ku dah melu cabi me. Adi peha bongji dek solmu mien wate pumya de. Dajau. Tine tak sembuh mana pun ibu dia yang memang kuda mah. Pihak kengga kiu saya. Tino ku bobi kiu saya me. Yang di sini ku dosa ba. Yang di sini ah mungkin selalu si yang tepan minggu. Emnya kacau bi. Bila le saya selalu biar yang tino biar le dalam cili me. Mayun siap sesi dia tuha, amin gelap cede. Tunggu dia ku mayun sejen te, lebih mah jisung jauh ku suami, penler dia pecah raga, bu kau me. Pihat kaya nengan doha, mungkin sini tu de. Di sisi ha siri dia mah tizung pepe me le, pen bau de kama, alon cibi ngemian nak ku neng de. Ngaro, tu baru beli ni lembut ibu. Baca, tengah wine pecah le, kongan dui, lusu dui ne, bau ni ada le. Jam ada tu hati maro gomulu, china tu dah lude. Saya angin tu mian, sore tu mian, nunda ya bu, ngalah de. Piat gini, nengen lo janggu, tapi beli apa o? Macam mana? Pihak kena tenu ah nengan dogu pihak lusi de. Tenu usah pi simia gu yang bi senya daru gu pi ba. Macam si nengbe tu koma koma nengde kongen bo neng si de bandar gu saja ba. Tenu bandar siya gu. Tenu sen lomia ha. Amiebe yoshi ni dat jade mahola. Adoji, tenye yoga piao pi. Yoga piao tua pi, tak ose awe, tak cinta wa o. Hei, di ma, tak cinta wa o, yoga piao tua pi. Cie suro me. ชินนี่ต้องส่งนี่แหละอ่ะช่องเย็นลงๆโยคะกุฏาจิงโกบะดุไม่สู้ลายอกคันอยู่ไหนจ้ะบะเนี่ยอุบงนี่มาไม่ลึกจ้ะบะเนี่ยเลือดอัดดุอุบงนี่มาตีนโนหาหนวดเมียนดิโกติงโกกะลุบปี้เยไตเดอสาจ้วยจ้ะเลย
Aku sahaja ni lolo mana cina ni tu ko di yoga bega. Ubo ni macam na piten de. ชูทาวระแต่ยาบุจะรอพาลูกยามาเลยจริงๆจอดูกูแต่ดูตีจ่าเดมาหูล่ะตุ้มยากูไม่เป็นมาเนี่ยลูกแต่มาตั้งเนี่ยตัวอุตส่าห์มาโค้เนี่ยมันมันตัวแต่ตีมาขันเนี่ยมีบ้ากูอยู่ที่สวาปีจ่าบ้าที่เดียร์กูเคลียบ้าเด็กอะไรน่าเก็บบ้าเด้แต่มาเด็กคู่ดอลูนี่ดีเด้ อุตส่าห์มีอย่างพิเศษอะไรกูเปล่าดีลูกเลี้ยงกองยังบ้านอะไรไม่พี่มางานอะไรป่ะจุนอร์ฮะฉันได้กูเนี่ยดิฉันได้ดูรูปภาพพี่อาชีพนั่งงานดูกูเว็บบุ๊คแค่เด็กก็แล้วฮะอันนั้นพากูเว็บบุ๊คเลี้ยงกูไปไม่เลยดีลูกเรียกจุดต่อเตยปีแค่เด็กแล้วดูรูปนั้นมาเลย รู้มาจากไหนได้รู้กูพยายามที่จะหนีเดพยายามที่จะหนีงานเราฮะไปมาเลยพยายามที่จะหนีงานเราโก้ไม่สิเนี่ยมันมีไหนบุไปดูกามาจีที่มาหูมาสิเดมาพี่เอาไหนบุหนีงานเราฮะเต็มที่มาสิเดนายเนี่ยกาลากูตัวจริงไปไม่เลยตัวไหนเนี่ยนี่กูยาวเลยไหม จังซามาเงยส่งเป็นดูดลงเปียสีเหลือดาเทกองเงินเนี่ยมีจีฮะตาเย็บเปียสีเหลือเดเต็นโดมีอาจ่าเดจ้าอย่ารู้กูไปเอาเพชรดูฮะด้วยมีจีไม่แม่ข่อยยี่มีอาจ่าบูจันนรุบาลอยามเลยจังซาเย่ได้ไปกูไปลูน่าเลยเดเลยทาวราพยาหูเส้นลงจีเม่สวนตาดีชิดมีอาเนี่ยชิดมีอาเนี่ยจีเม่ชิบะ กูเนี่ยแสดงดูกูเนี่ยมีอาชีพบ้าไม่มันเดจอดได้แต่เช่นบ้ากูเนี่ยสั่งดูฮาไปดูเลยยังไม่ตรวจออกมาพี่นายมึงซีซ่าเป็นอะไรก็ลูกเดียวฮะยืนรู้เฉลี่ยมีก็ยืนรู้ข้อมีกูอัตวาแต่เมียเนี่ยตรวจได้ข้ามายายเชียนปู่เชียนลู่ยูจิงกูขันยาเดพอได้ยี่กองส่งดูฮะลูน่ากูมีเนี่ยข้ามาเสียงทุกตัวเด แต่มาวันจันทร์ดูว่าเลยดีแล้วกูไปลาเด็กค่ะลูน่ากูจุ่ยไปไม่เลยช่างตัวเปลี่ยนเลยเอริค่ะมาเชื่อไหมลูกเดียวยาวลาเด็กลูน่ากูมีน้องลมเบตนาตัวเด็กลูน่าเย่หน้ามีกูสีเหลืองพี่วันนี้ปัสสีไปเลยปีเดียวตัวยัดเรื่องสัมบอดเต็มพี่แต่กูกันจะคู่กูปุ๊บไปเลยแต่กูกันเป็นเชิงกูไม่ชอบเบบี้ที่ลูน่ากูคิวใส่ป่ะ รู้ได้ไงกูเปลี่ยนอะไรก็ตู้เป๋บ้าแม่รู้ตาวันอยู่แก่เด้ที่รู้ต้องอยู่เท่ากับเป็ดดูฮาลูน่าเนี่ยสั่งดูพี่ตั้งเลยลูน่ากูจะน่ารู้พี่เด้ฮ่าฮ่าแต่ไม่เปล่าหรอกมันเด้อ่ะพยายามที่แค่นั่งงานดูฮาดีตุ้งเอรุ่ยด้วยพี่เด้ตุ้งเอรุ่ยงาทันดูลาบาซีอ่ะมันสุดีก้า เดี๋ยวหาตุ้งเอลูยงจีเล็กขันบากะพยายามที่แค่นั่งงานดูกูเว้นยาเลยไหมงานน่ามาจากตุ้งเอเดียกูเล็กขันพิจูจีฮะงานกูเล็กขันพิจูจีไม่พี่เต้ในชาเดียดูฮะจีมีส่งพี่ไหม
ဘာလို့ဖြစ်နေတာလဲဘယ်သူလဲနာဇက်မျိုးသားယေရှုဒီနေရာကဖြတ်သွားတယ်โอ้ယေရှုโอ้ယေရှုดาวเวยะตาโรจันโนกุตนาบาจันโนบาเมียหลุบไปยามเลยမျက်စိပြင်းပြင်းချင်ပါတယ်မြင်စီယုံတဲ့အတိုင်းဖြစ်စီငါမီမီမြင်ရပြီ။နာမြင်ရပြီ။သခင်ယေရှုသည်ယေရုရှလင်မြို့သို့သွားနေစဉ်လမ်းတစ်လျှောက်လုံးတွင်လူအုပ်ကြီးကိုတွေ့ကြုံရ၏။လူတို့သည်သခင်ယေရှုအားကယ်တင်ရှင်တရားနှင့်ဖယားသခင်အကြောင်းဆက်သွင်းသင်ပေးရန်တောင်းဆိုကြ၏သူဟာကယ်တင်ရှင်အစပဲရှင်သခင်ကယ်တော်မူပါဟောသခင်ကယ်ပါကယ်ပါအောင်ကျေးဇူးတော်ပဲသခင်ကမ္ဘာတရားလမ်းကိုပြပါသခင်လူတို့သည်ယေရှုဖျားအားကယ်တင်ရှင်အဖြစ်လက်ခံလာကြ၏။ယေရိခေါမြို့၌ဇကဲဟုခေါ်သောအခွန်ခံတယောက်ရှိသူသည်ယေရှုဖျားအားအလွန်တွေ့ကျင်သောကြောင့်သစ်ပင်ပေါ်သို့တက်လေသည်။သူကခွန်ခံမဲ့မမြန်ဆင်းခဲ့ဇကဲဒီနေ့သင်အိမ်မှာငါတဲမယ်။ကျုပ်အိမ်သူ့အိမ်ကိုဘယ်သူသွားခြင်းမှာလဲ။အဖေတော်ဇကဲကယေရှုကိုဘလို့သိရပြန်တာလဲ။ဒီမငါရဲ့ဥစ္စာပျက်စီးတစ်ဝက်ကိုလှူလိုက်မယ်နောက်ပြီးတော့မတရားခွန်တွေကိုလေးစားပြန်ပြီးတော့ငါပြန်ပေးမယ်အားတော့မယုံဘူးရဲ့ဘဲနဲ့ကွာကိုကောက်သူတွေကမပြန်တော့မဖြစ်နိုင်ဘူးခေမလွတ်တဲ့အခွင့်ဟာဒီနေ့ဒီအိမ်ပေါ်မှာတက်ရောက်တော်မူခဲ့ပြီငါဟာပျောက်တဲ့သူတို့ကိုကယ်တင်ရန်ကြွလာတယ်နားထောင်ကြเยรูซาเล็มမြို့ကိုသွားမယ်ပြီးတော့ဖက်တွေရေးထားတဲ့အတိုင်းငါ၌ပြည့်စုံလာမယ်တပါးအမျိုးသားလက်ကိုအနှံခြင်းပြည့်ရဲ့ပြုခြင်းညှင်းဆဲခြင်းတွေနဲ့ထွေခြင်းခံရမယ်ကားတိုင်းမှာအသေးခံပြီး၃ရက်နေ့မှာထမြောက်လိမ့်မယ်လူတို့၏အပြည့်အတွက်အသေးခံရမည်ဟုတည်ထားတော်လဲယေရှုသည်ယေရုရှလင်မြို့သို့ရှေ့ရှု၍ကြွတော်မူခဲ့၏လူများစွာတို့သည်ယေရှုကြွလာခြင်းကြောင့်ဝမ်းမြောက်ကြပြီးဖျားဖြစ်ကြောင်းကြော်ညာကြ၏တိတ်တိတ်နေခိုင်းပါဒီလူတွေဟာတိတ်ဆိတ်စွာနေခဲ့ရင်ကြောက်ခဲများပင်လင်ကျွေးကြော်ကြလိမ့်မယ်လေးတဲ့ရှင်လဲကျမ်းမကြပါစေ
ယေရှုသည်ယေရုရှလင်မြို့နီးကြွားရောက်လာပြီးမြို့ကိုတွေ့သောအခါငိုကြွေးတော်မူ၏သင်တို့ဟာငြိမ်သက်ခြင်းတရားတော်မြတ်ကိုအခုထိမခံယူနိုင်ကြသေးပါလားသင်ရဲ့ရန်သူများတို့ဟာသင်ပတ်လည်မှာများစွာဝန်းရံပြီးလျှင်ကြောက်တစ်ခုပေါ်မှတစ်ခုမကြံစည်ရန်ဖြတ်စည်းခံရလိမ့်မယ်တဲ့နဲ့သားသမီးတို့ကိုမြေနဲ့တညီတည်းညှိမယ်အเจ้าမှာတင်တို့အားဖြုတ်တော်ကျေးဇူးကိုမထောက်တော့ကြောက်ဖြစ်တယ်။တန်ရှင်းသောဗိမာန်တော်သည်ဝိပုကိုးကွယ်ရန်နေရာဖြည့်ရမည်အစားရောင်းဝယ်ပေါက်ကားရာနေရာဖြစ်လာခဲ့သည်ခင်ယေရှုကိုရှင်ပြန်ဖြစ်ကြင်ညာကြသောကြောင့်နိုင်ငံရေးနှင့်ဘာသာရေးကောင်းဆောင်များအကြားတင်းမာမှုတိုးလာခဲ့သည်လူတွေသူ့ကိုဘာကြောင့်ဘုရင်ဖြစ်စေခြင်းလဲဆိုတာငါသိပြီဘုရင်တခုပ်ပြည့်စားရရဲ့ဘုရင်တထောင်စားရရဲ့ဘုရင်ပဲခဏကြာလိုက်ရင်ဒီလူတွေဟာမိသွားမှာပါတင်တေးကြနဲ့သူ့ကိုလှူလာတဲ့နောက်လိုက်တွေပုံများလာတယ်သတိရှိကြဖို့လိုတယ်ဘာပဲဖြစ်ဖြစ်ပေါ့တတိလေးတော့ပေးပါရစေ။ငြိမ်ဝှမှုကိုထိကြိုက်လာမယ်ဆိုရင်တော့ငါနဲ့တွေ့ပြီဒါမှ။ဘုရင်သာမှန်ရင်ကလီလဲလူတွေနဲ့အရင်တွေ့မှာပေါ့။ဘာသာရေးကောင်းဆောင်များနဲ့ကျန်းတက်ပုဂ္ဂိုလ်များကိုစန့်ကျင်တိုက်ခိုက်မှုများများပြားလာစဉ်ယူးလူမျိုးများ၌ယေရှုနောက်လိုက်သူတိုးပွားများပြားခဲ့သည်။ယေရှုသည်ဗိမာန်တော်၌ရှိစဉ်အလွန်ဆင်းရဲသည့်မုတ်ဆိုးမတစ်ယောက်ကိုတွေ့ခဲ့၏။နဲလိုက်တာ။ဒီတဲ့ပုံမလူနိုင်ဘူးလား။ငါပြောမယ်။ဒီမုတ်ဆိုးမရဲ့အလူဟာတခြားသူတွေထက်သားတဲ့။ဘာကြောင့်လဲဆိုတော့သင်တို့ဟာရှိရဲ့အထက်ကအချို့ကိုပဲလှူကြတယ်။မုတ်ဆိုးမကတော့ဆင်းရဲပေမဲ့လည်းရှိသမျှကိုလှူတယ်။ပြောစမ်းပါဘယ်သူတွေရဲ့အခွင့်အာဏာတွေနဲ့ဒီလိုလုပ်နေတာလဲတခုတော့မေးပြရစီဦးယောဟန်ပေးတဲ့နှစ်ချင်းဟာဖိအားကခိုင်းတာလားလူကလုပ်တာလားဘာလို့ပြင်းမလဲဖိအားကလုပ်ခိုင်းရင်ယောဟန်ကိုဘာလို့မယုံလဲလို့မေးနေဦးမယ်လူလုပ်တာလို့ပြင်းယောဟန်ပရော့ဖက်လို့ယုံတဲ့သူတွေကျုပ်တို့ကိုကြောက်ခဲနဲ့ဝိုင်းပောက်ကြပါလိမ့်မယ်ကျုပ်တို့မတိကြဘူးဗျာဒါဆိုရင်ငါလည်းဘသူခွင့်နဲ့လုပ်တယ်ဆိုတာကိုမပြောနိုင်ဘူစပြည့်ဥယျာဉ်စိုက်တဲ့လူတယောက်ဟာအလौတမားတွေကိုလွှဲပြီးတခြားမြို့ကိုခီးသွားတယ်စပြည့်သည်ရိတ်သိမ်းချိန်ရောက်တော့
อติโกคว้าไว้อยู่บ่ฉันเสียงก็เหงาตาเดียวกูหลุดไหลเตะถ้าไปแม่ฉันเจ้าด้วยก็อติไม่ไปไปย้ายหลุดไหลเตะถ้าเจ้าหน้าเดียวกูทัดหลุดเตะอุ้ยเจ้าด้วยอ่ะปัตมาเหงาตาหลุดไปเสียควายบีย้ายหลุดไหลเปลี่ยนเตะแต่เดียวเหงาตากูหลุดไหลไปแม่เลยฉันเจ้าด้วยก็ย้ายบีฉันมีกูทุบเจ้าเตะเราส่งฉันเสียงก็หน้าตากูหลุดเองเราเลี้ยงจะมาไปสูบี ตู้ยาตากูลูกแค่เพียงเนี่ยฉันเสียตางเงี้ยยาวตัวเราตู้กูฉันเจ้าด้วยมีเนี่ยขาไม่กันพิลูตับดีไม่รู้บ่ตู้รู้หาใจมันจ้าเลยอ๋อสับยาวเปล่าตางเงี้ยกูฉันมีสวยดูจ้าบีตาไหลเดี๋ยวเราเห็นฉันเสียฉันเจ้าด้วยกูไปรู้ลงมาเลย ฉันเสียฉันเจ้าด้วยกูตั้งปีฉันจะฉันเจ้าด้วยกูไปเลยไหมได้สั่งลูกตัวดูด้วยเป็นท่าตัวเจ้าตีแต่พันใจใจตัวยาวอีหูตัวแต่มาฉันใส่ได้ไหมฮะจิตัวเจ้าบอกตัวใจทอดูดีจุลเดนทอดูบอกเจ้าต้องจับบ้ากับทอดูเนี่ยเจ้าไหมตะเคียนกูรอหาลูดีเอ็มยันนากูมาทักไป เดี๋ยวเราไม่กูมังกรสัวตุนเดนเอสุระจันโอกังงติชิทาวาเร่เกสุยอมาบิงโอคงวิปีระเดี๋ยวเราไม่เนี่ยไก่หนีเดลุพยอมละตะเคียนท้องเจ้าสิเนี่ยไม่กูเนาะดิงกาบิอาขนาดเราปัสสัมมาบดุยอบปองปาเล ซีซ่าซีซ่าเอ๊ะเป็นสังกูซีซ่ากูเป็นบ้าพยานเนี่ยใช่นะพยานกูเป็นบ้าไม่รู้ประเด็นไหนเลยปัตตะกาตัวเด็กเอ๋กูตายาโตอาจูมาป่วยนี่ยาวดีค่ะเยซูดีเปิดยูนี่ยอห์นดูกู งาตีมันขามีสวยรู้เนี่ยดูปัตตะขาบกูสาบูสันดาชีเดงาเบี้ยวไหมพี่อาจจะเขียนนั่งงานดอมตีมีกูก็สาบีดีป่วยดอกกูงามสาบูเสียจาวลากูพันเซนยุยอีจะเบี้ยเยกู สัจจาวลากูพันเซนดอมุยอีโมดูกูพิเศษเพียร์ดีมิงลาชีงาโกอันนั้นแม่ดูเย่เล่ห์ฮะที่จะเปลี่ยนบ่มาสิเดมันเองงาตีขยามเองดาบิเมงาโกอันนั้นเนี่ยดูฮะอเมงลาพิเศษพินัยบูมาพินัยบูแล้วว่ามาพินัยบูตะเคยเดี๋ยวสาบเอาดูเลย Tak apa, pilih nak kisah.
ကြီးကဲဟာငဲသားလို့ဖြစ်စီပါကောင်းဆောင်လဲတပည့်လို့ဖြစ်စီပါစပွဲပေါ်မှာထိုင်နေသူနဲ့လောက်ကျွေးပြုစုတဲ့သူဟာဘယ်သူကြီးမြတ်တယ်လဲငါဟာစပွဲမှာထိုင်ပေမဲ့လဲတင်းတို့ကိုလောက်ကျွေးပြုစုတဲ့သူဖြစ်တယ် ငါနဲ့အတူစုံစမ်းခြင်းကိုခံနိုင်အောင်ကြိုးစားကြပါ။ဖျားသခင်ကငါ့ကိုအုပ်ဆိုးခွင့်ပေးတယ်လို့တင်တို့ကိုလည်းငါအခွင့်ပေးမယ်။ငါရဲ့နိုင်ငံတော်ရဲ့စပွဲမှာစားတောက်ရတဲ့အခွင့်နဲ့ဂျူးလူမျိုးဆက်နှမျိုးကိုအုပ်ဆိုးရတဲ့အခွင့်ကိုငါပေးမယ်။တစ္ဆာပေါ့မရှိပါဘူး။ရှိမုံရှိမုံတတိထား။ဂျုံကိုစကားနဲ့စစ်တယ်လို့ စာဒမနဟာတင့်ကိုစုံစမ်းစစ်ဆေးလိုက်မယ်သွေးဆောင်ဖျားအောင်လိုက်မယ်ဒါပေမဲ့ခန္ဓာရင်ရှိဖို့ငါဆူတောင်းပါတယ်ရှိမုံငါ့ကိုတတိယရင်တင့်ရဲ့ညီကိုတွေကိုတီးကြည့်စေပါတခင်တခင်နဲ့အတူထောင်ကြဖို့အသင့်မယ်တေချင်းသေးပါစေပေတီဦးငါပြောမယ်ချက်မတွင်ခင်တင်ဟာငါ့ကိုမသိဘူးလို့သုံးကြိမ်တိုင်အောင်ညင်းပယ်လိုက်အောင်မယ် ငါကပက်ဆိုင်ကြီးလွယ်အိဖက်နဲ့မပါဘဲသွားခိုင်းရင်ဘာလို့သိလဲဟင်းလို့ပါဘူးဒါပေမဲ့အခုပက်ဆိုင်ကြီးမရှိတဲ့သူဟာယူပါဒါမရှိတဲ့သူဟာအဝတ်ရောင်းပြီးဓာဝယ်ပါဘာကြောက်လဲဆိုတော့မတရားသောသူတို့နဲ့အတူစင်းသွင်းခြင်းခံရမယ်ဆိုတဲ့ကျမ်းစာတိုင်ငါနဲ့ယခုပင်ပြေဆုံးတော့မယ်တခင်ဒါနဲ့လက်ရှိပါတယ် သာဆုလုံးလုံးပြီ။ဘာသာရေးကောင်းဆောင်တို့သည်ယေရှုကိုအဘယ်သို့ဖမ်းရမည်ကိုတိုင်ပင်ကြစဉ်စာတန်သည်တပည့်တော်12ပါးအဝင်ဖြစ်သောယူရရှကယုတ်ထဲသို့ဝင်လေ၏။သူသည်ယေရှုကိုအနံ့ရန်နီးလန်းရှာခဲ့ပါသည်။ယေရှုသည်စူတောင်းရန်တပည့်တော်များနှင့်တန်လင်တောင်သို့ကြွသွားခဲ့ပါသည်။ စုံစမ်းခြင်းမှကင်းလွတ်ဖို့ဆုတောင်းကြပါ။ယူဒရှိကယုဒီယေရှုကိုအသက်ပြား30ဖြင့်အနံခဲ့ပါသည်။ယေရှုသည်လူတို့၏အပြည့်အတွက်အသေးခံပေးရမယ့်အချိန်ရောက်လာပြီဖြစ်ကြောင်းတည်တော်မူ၍ဆုတောင်းတော်မူခဲ့ပါသည်။ ကိုယ်တော်အလိုရှိခဲ့ရင်ဒီခွက်ကိုလွန်နိုင်ရင်လွန်သွားစီပါ။ဒါပေမဲ့အလိုတော်တိုင်းဖြစ်စီပါ။ကောင်းကင်တမန်တပါပေါ်လာပြီးယေရှုကိုအားပေးပါသည်။ကိုတော်၏ချွေးဆက်တို့သည်မြေပေါ်၌ကြာသည့်သွေးဆက်ကဲ့သို့ဖြစ်ပါသည်။ ဘာလို့အိတ်နေကြတာလဲ။ထားကြ။စုံစမ်းနှောက်ရှက်ခြင်းကင်းဖို့ဆုတောင်းကြပါ။
Yuda. Dina, ngau tisa pao de enala. Hey, sino dana kone amla. La, tuko pan. Doja zan. ငါကိုတမရလို့သဘောထားပြီးဓာတ်တုတ်တွေနဲ့ဘာလို့လာကြလဲငါဟာဗိမာန်တော်မှာရှိတုံဘာကြောင့်မဖမ်းကြလဲအခုတင်းတို့အချိန်ဖြစ်ပြီမောင်မိုက်စိုးမိုးချိန်လည်းဖြစ်ပြီတို့ကိုဖမ်းလိုက် Roma Setaro di Yeshu go te ayundu for some doja be ye ye bujai. Majida, India will eh? Okay, rip up him left yourself. Do get him a whole lot, Shimini. Yaga to do get him eh? ဒီလူဟာယေရှုရဲ့မိတ်ဆွေပဲ။ဘယ်ကလာ?ကြုံမသိဘူး။ကျမတေချာတွေ့ခဲ့တယ်။ဟာ!ရင်ကျင်းနေလိုက်တာ။ ခုတော့ကြောက်တော့ပေါ်ချင်ရအောင်ပေါ့ကခင်ဗျားကိုယေရှုနဲ့အတူတွေ့ဘူးတယ်မဟုတ်ပါဘူး ဒီလူကယေရှုရဲ့မိတ်ဆွေဖြစ်တယ်ဂါလိလဲနယ်သားလည်းဖြစ်တယ်တောဆန်းပါခင်ဗျားတို့ပြောနေရကြုံမသိဘူးယေရှုသည်လှည့်ပြီးပေတုကိုကြည့်တော်မူ၏ထိုအခါပေတုသည်ကြက်မတုံမီငါ့ကိုတုံးချိန်တိုင်း မြင်ပယ်မည်ဆိုသောယေရှု၏စကားကိုတတိယလေ၏တကယ်တောင်းမမာသခင်ကိုရိုရှာလွန်မြင့်မြတ်ပြီးပေါ်ရကိုကြည်မြတ်ပါれ ကိုယ်ကျွန်တော်ရဲ့ဘုံကကိုရောဘောက်ပြန်တဲ့အခါတိုင်းကိုရောအမြတ်တော်ထွက်ပေမဲ့ကိုလို့တော်မူခဲ့ပါတယ်ကိုရောလူတို့ကိုချစ်တဲ့အတွက်လူတို့နဲ့ဂရုပြုခဲ့တဲ့ရာကိုစောင့်တင်းခဲ့ပါれ ဘယ်သူရိုက်တယ်လဲပြောဆရာကြီးဘယ်သူရိုက်တယ်လဲရကြစမ်းရက်လိုက်ကြစမ်းသူကိုတရားရင်ခေါ်တော့အမေဒါအာဒါရေးခေါင်းဆောင်များသည်ယေရှုကိုစစ်ဆေးကြ၏
ပြောစမ်းတင်ရကဲ့တင်ရှင်ဟုတ်တလားငါပြောရင်လေတင်တို့မယုံကြဘူးငါမင်းရင်လေတင်တို့မဖြေဘဲနေကြတယ်ငါဟာဖျားသခင်ရဲ့ဘုံတကိုးတော်နဲ့လက်ရဘက်မှာထိုင်နေတော်မူလိမ့်မယ် ဒီလိုဆိုဖျားသားလားတင်ပြောတဲ့အတိုင်းမှန်တယ်ဒီလိုပြောဖို့ဘယ်သူခွင့်ပေးသလဲဒါအပြစ်ကျူးလို့နာပဲသူစကားကိုငါတို့ကိုယ်တိုင်ကြားခဲ့ရတယ်မဟုတ်လား သူတို့ဒီယေရှုအားလူများစွာကိုကားတိုင်တင်တပ်ပစ်တော့အရက်ဆက်ဆုံးမင်းပြည်လက်မင်းထံသို့ခေါ်ဆောင်သွားကြ၏ဒီမင်းဆောသောဘာနာတောင်းဆိုခြင်းရတယ်လူတွေကိုလမ်းမောင်းသူသွေးဆောင်နေဘိမ္မန်တော်ထဲမှာစူပေါ်လောက်ပါတယ်သူကိုဘလို့ပြေးပေးရမလဲအပြစ်ပေးပါသူကိုအပြစ်ပေးဖို့ဘာထောက်ထားမှမရှိဘူးသူပြစ်ရှိတယ်ယောမဘုရင်ကိုအခွန်မဆက်ရဘူးလို့ပြောတယ်သူကိုသူဘယ်လိုပြောလဲဆိုရင်ဘုရင်တဲ့ ဘယင်မင်းကယူဒလူမျိုးတွေရဲ့ဘယင်တင်ပြောတဲ့အတိုင်းမှန်တယ်သူဟာဂါလိလဲနယ်ကနေဒီကိုရောက်လာတာပါဂါလိလဲကသူဂါလိလဲနယ်သာဒါဆိုရင်ဟေရုမင်းရဲ့ဆိုင်နယ်ဟေရုယေရုရှလင်မြို့မှာရှိနေတယ်ဟေရုစီပေါ်လိုက် တင်ကိုတင်ဘယ်လိုထင်းတယ်လဲတင်းရဲ့နောက်လိုက်တွေကဘာတူတွေလဲအောင်းဩစရာနမိတ်လက္ခဏာလုံနိုင်တယ်ဆိုတခုလောက်လုပ်ပြစမ်းပါကိုတော် သူလူတွေကိုလိန်ညာနေတယ်သူကိုယ်သူလဲဘယင်းတဲ့ဒီလူဘယင်းဟာရှင်မင်းကြီးဆုံးမလိုက် တိုက်တက်ပြတခုမှမရှိဘူး။ဒါကြောင့်သူ့ကိုဆုံးမပြီ။လွှတ်ပြက်လိုက်မယ်။
ဒီပွဲမှာကျွန်တော်တို့အတွက်တယောက်ယောက်ကိုလှုပ်ပေးတဲ့ထုံးစံရှိတယ်မဟုတ်လားကျွန်တော်တို့လိုချင်တာဘာရဘပါဘာရဘဟုတ်တယ်ဘာရဘကိုလှုပ်ပေးပါဟုတ်တယ်ဘာရဘကိုလှုပ်ပေးပါဒါတင်ဒီပီတားလိုက်ပါဟုတ်တယ်ဂိုင်းတင်လိုက်ပါမေမေစိတ်စမ်း ယေရှုကိုကားတိုင်တင်တက်ရမည်အကြောင်းလူတို့သည်အတန်ကုန်ဟစ်အော်ကြ၏ထို့ကြောင့်ပြီးလက်မင်းသည်ယေရှုကိုတေးတံအမိန့်ချမှတ်လိုက်သည်သူတို့တောင်းဆိုသည့်အတိုင်ပုံကံပြီးလူသက်သောထောင်ထဲရောက်နေသူဘာရဘကိုလှုပ်ပေးခဲ့သည်ယေရှုကိုကားတိုင်မှာသတ်စေ၏ ကူရီနေရှိမှာခင်ဗျာဒီဘက်ကိုလာခဲ့ကျောင်းကိုဖျက်လိုက်နေခန်းစားလာရီယို ရေတောက်ပါအောင်သခင်ရေတောက်လိုက်ပါအောင်သခင်ယေရုရှလင်မြို့သူတို့ငါအတွက်မငိုနဲ့တင်တို့ရဲ့သာသမီတွေအတွက်ငိုကြပါငါကိုဒီလောက်ညှင်းပန်းနှိပ်စက်နေကြရင်တင်တို့သာသမီဆိုပို့ဆိုမယ်သခင်ဘုရားသခင်ကဲမှာပါ ကိုရွတ်ဆူတောင်းပေးနေပါတယ်ပါမင်းတွေကအမြဲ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 အဲ့ဒီပါနဲ့ပါအမြဲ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 ကဲလာအမြဲကဲဒီပါပါ Thank you.
လိုက်စမ်တာသူတို့ရဲ့လုံမိတော့အပြစ်ကိုလွတ်ပါသူများကိုကယ်လို့သူကိုသူကယ်ပါစေကယ်တယ်ရှင်ဆိုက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 ယ်တယ်မိကားရမကစင်ကြီးနေရပေါင်းများစွာကပင်လူโซနှစ်ယောက်ကြား၌ကားစဉ်တင်အသေးခံရမည်ဟုသောကြိုတင်ပြောကြားချက်သည်သခင်ယေရှုပေါ်၌ပြည့်စုံလာခဲ့သည်တဟာရိုးရိုးဝိယုံတော့မဟုတ်ဘူးနော်ဟေးဟေးအဆုံးပြင်းနေလေငါပြောမယ်ဒီဝိယုံကိုမင်းနဲ့ကစားရအောင်ဟုတ်တယ်ဟုတ်တယ်ပြောမယ်ဟာငါဘလေ6 6လေငါလေ6 6လေဟာဒီပေါ်ပါပြီဒီတော့မကြတဲ့ဝတ်ကိုမင်းပါလို့လို့ရမှာလေကောင်းတော်ပေါ်မှာယူရရှင်ဘီရင်ဖြစ်သည်ဟုကပီးထိုးထားပါသည်ဆိုရင်ကိုကိုကိုကဲဒီစမ是所以就都就过给给我了没朋友我们叫不了我如何过不进来过看一下
tu ga, babi ma mesti berkhayal lah. Yesus, Yesus juga, jono ko keba. Ngah gede bide. Tini ngah ne perdi tu bawa. Si me. ทุกเช่นดีโมเดเช่นพี่ตัวเล่ต้องนายจามีจีดเป็นลมมาไม่ตัวเกิดดี แม่โดกระเลกาดีอาเทม่าเอาดูในเชียงกวยตัวดีอาพ่าจะโน้วิญญาณ Let all do. Apa I. I chen ya go miya do tamu di. Phyat khen go chi mwa le I. Oh, Phyat khen. Di lu ha, phyao ma te lu ba la. แต่เนี่ยกันเองเนี่ยเนี่ยสาวๆด้วยอเมริกาที่มีอาดีอเมริกาในตามยากูสาวยี่เต็งยังโดดตัวใจอีตัวดีเต็งยังกูว่าสิเจ้าต้องเป็นเด็กกูด้วยใจอาดีตัวเว้นตัวโตก็โคตรยี่หลังโดดกูมาด้วยยาจ้าโดบี Tiga orang tanya, tiga orang bawa, tiga orang itu kau masih ada ni, dua orang tanya lagi,
ลูดาเตียลงด้วยการเรียนมาตีคันบีต้องยืนหนึ่งด้วยตีจิ้มมาเสียงเปลี่ยนไม่หูดอกาลีเลปีนั้นชื่อเสียงเยสุเปียวดอสกากูตรียาจับบ้า ไม่ใช่หรอบุตะเก้ตะเก้หนาวไม่ใช่หรอบุพี่ดอกางเงินจะเป็นหน้าป้าฮะอันนั้นเจ้าป้าพี่บ่ล่ะเด้พี่ดอกเปล่าเด้อะเต๋กองสีเด้ยันมาอะเต๋เช่นตัวก็ไม่ชาเน่เด้ดาเรียอำมันมาเว้ยสิมันยาบ่บุยงซ้ำบ่จม้ารู้ด้วยแก่ดาไม่ยอมยินกูไรก้าจี้จ้าเลย เยสุก็เดบิโรเนียกูโกเทนชาเปียบาดีตัวดีเปียลาบีเปียบียาจ่ายเยสุว่าตะเกียบเปียเสกเก็บพี่ชิมูรังตุ้ยเกเรเดแล้วมาร้องอ่ะมันไม่มีบุงอุเพ่ร้องมาตุ้ยพิมันตีเดเอ็มเอาแล้วมาเลยขี้ดาวตุ้ยตุ้ยตัวเกตีเดอ๋ออ๋ออ๋อเนี่ยแต่เชิงสิ บ้าเจ้าสุยจ้าเลยตอนที่อาศัยดูสิ่งนี้จ้าเลยจีบ้างาเล่งาชีรีกูกันจีบ้างจีสันจีจ้าบ้างต้องลูกชาวจ้าจิมสิเนงาเดี๋ยวมีเนี่ยแต่งกันด้วยสันตลุยาเลยแต่เสียสุกันด้วยลูกมียาบุงาเสียงเปลี่ยนทำยาบี มอสีพี่เอาไปดูเหยียดจังสกาดูเนี่ยซาลันจันโอมาเยี่ยท่าตมียาดูฮะพี่ส่งยามเองจังสกาใจไหมงาหาตัดเชิงขยันเลยต้องยังมีเด่นนี่มาทำยาเขยเลยงาคุยเนี่ยน้องดาตียาเนี่ยพี่ลูกชิ้นตียากูลืมอยู่ปองดูว่าหอบอยู่ยามเองเยรูซาเล็มอยู่กับซาฮาบีเต็นดูดีตัดเตียมีอาพี่เด้ขมีดอยกระดีใจเต็นดูกูงาพี่โอเม พระอาทิตย์เห็นก้อนนี้เป็นว่าสิก้อนเงี้ยมาดูสิ่งที่มีอากูงาขันยาดีลูดูกูงาจะไปพิสิเลขมีดอตาดอแต่เช่นดอวิญญาณอีน่ามาไหนนี่เช่นเป็นจ้าล้องาปีนี้ดูกูสาวเชาเสียงอ่ะสมมาโอวาดาเป็นจ้าล้องาดีเลยก็กระบะกงดีใจอ่ะเต็นดูเนี่ยดูสิเม Amen. ลงเกตอนนี้ป้อมยาจากพระอาทิตย์ที่ปิดตาแม่กูเกตียนนี่เสียใจเป็นมีเมื่อเชียกูเสือมีเพียเจ้าเพราะเป็นยากาอีตาเขยจัดดีขึ้นยิ่งช่วยแต่ดากาตูดีเสมาโตเกตินเชน Kabalokajidu piyatakin selu mihu kiri thashidu piyajau, shenin zwa popyane di.
Prophet Hishayaga, Pukanyai, Wandering, Brady, Dio Jago, Pami, and Amy, who Yedagedi, Yaya, the Amandage, Pipwagedi, Yadakin, the Dui, the Guru Apin, Pukanya Maria, Brady, Tisigabi, Tumadi, the King Yeshugu, Pami, Gedi, Nokuba, Dotanai, Pobiatadi, Timebin, E. Pami, and Domuboma, Piada King, the Melakana, Pibi, E. Kalinga, the Gedin Shin Mishia, Pibi, Piada King, Ataro, Hawakayadi, to Pidi. Lumiadi, the King Yeshu are mean to Edika, Piada King eat the board of Bawani, the Kurogu mean to Ejati, to the Ludanai and Ayoga go Piagin Zebi, Bimiago Pirukedi, Toby and Tavra at their dread, Gadi Buro Mugedi, the King Yeshu di Ruda alone dread, Bisi in Yingo can you, do eat the Gotikanum Gedi, Tonau to the Shimban Tamilkedi, do eat the Goro di Dejin the Go Anate Tavi Chimajong Piata Gedi, Messiah getting Shin Yeshuga, go the go soon at Dokwini, you be a Dokwini, and I see who made on Mugedi. Can Yeshu at the daddy, proper mea popiata, the Messiah getting Shin at the daddy to do bim pity. Amanda gave in the King Yeshu, the Piata King, no guado bim pity. Piata King, the Dui Tishido Mujingo, the King Yeshu Apin, Gababo Shi do Damago, Pimpiagi. The King Yeshu Goro Ranga, come in the Mijimati Dole, Nazagati Lame, who Yojagi. สาอูไนพยาธิคินดีลูยอกจ้านิลูเม้มมาอาชื่อรอมောင်းไนเปียวชินซัวตัดสินในไทจายันยวยๆพันซินรอมูเกดีตวยอดินละกาวโลดีพยาธิคินอายุจีจีนเก้มเม่ฤสกาดอกูมนาคันเก้จาเปชะพวยกาวโตอีปุมูจอกพยาธิคินนิละกาวโลเก้งกาตัดจินผิดดีตะมาจ้านซากาลูดาไดดีอะปิปุจาดีปี้อีคากาเตจินเปดีฮูเยดาพอพยาเกดีอะปิปุดอตุมะดีพยาธิคินเนอะตูเนเวเมยะไนจาเปอับราฮัมอีตาเนียฤอะเตคันเปมีโตรีตะกาวโก อับราฮัมอีตาเนียฤอะเตคันเปมีโตรีตะกาวโกพยาธิคินเปียนเซนเปดะเกดุอารันอีมิโยนเนียฤอะเตคันเซยันพยาธิคินดีตะคินเยชูอาเซลุคเกบาดีอีโตอาภิญตะคินเยชูอายงจีฤโกซาดุมะดีพยาธิคินอีชื่อรอมောင်းไนตะพันเปียนเลวนยอกไนจาบีดีตะมันรอชินเปจูกะโททะคินโกยงจีดอตุชีตะมะรุดีนามะรออาภิญเปลุตรอมูจินเจซูโกคันยาจะละตันฮูฤโปรเฟตปาวโลดีโททะคินอีตะติกันผิดจะดีฮูงวัสสุเกดี ထို့ကြောင့်သခင်ယေရှုရဲ့နောက်တော်သို့လိုက်တော်သူများသည်ပြည့်တန်ခံရမှုမှလွတ်မြောက်၍ဖျားသခင်နှင့်အတူထာဝရနေထိုင်ရမည်ဖြစ်သည်။သခင်ယေရှုရှင်ပြန်ထမြောက်သည့်အခါတပည့်တော်များအားငါ၏ခွင့်အားဖြင့်သင်တို့သည်လူမျိုးတကာတို့အားဖျားသခင်၏ခွင့်လွတ်တော်မူခြင်းတရားနှင့်နောက်တတရားကိုဟောပြောရမည်ဟုမိန့်တော်မူခဲ့သည်။သခင်ယေရှုကထပ်မံ၍သူ၏နောက်လိုက်များအားတမန်တရားကိုတုံ့တင်ရန်နှင့်ဖျားသခင်၏လမ်းတော်အတိုင်
nong da ya bi ta khin yeshu naw do do sa tin lai ya nai ta khin yeshu ga tin yi pye a long khwet lut chin khan ya bi tin yong ji ji di tin a ka tin bi hu mait daw mu ka di ta khin yeshu ga phaya ta khin a sit man daw mit da pin chit chin di mi mi ro pye mya go phaya ta khin ga khwet lut khe chaung a thaut tha bin phit di hu mwet su ka di ka tin shin me shi ya phit daw ta khin yeshu ga lu da mya a tu yi naw do do lai yan kho daw mu ka di ကားတိုင်းပေါ်တွင်တက်ခံရသောလူဆိုးတူကသခင်ယေရှုအားယုံကြည်လက်ခံပြီးသူ့အားကယ်တင်ရန်ပြောတော့ကသခင်ယေရှုကသင်သည်ယနေ့တွင်ငါနှင့်အတူပရတိသူပုံတွင်ရှိမည်ဟုမိန့်တော်မူခဲ့သည်။သခင်ယေရှု၏နောက်လိုက်ဖြစ်ရန်ဆုံးဖြတ်ထားသူများသည်သခင်ယေရှုနှင့်၎င်းတို့အကြားဆက်သွယ်မှုကိုအောက်ဖော်ပြပါစကားများဖြင့်အစပြုတင်ပါသည်။ဖာဖျားသခင်ကိုတော်သည်ဖြောင့်မတ်တော်မူ၏ကျွန်ုပ်အားချစ်သည့်အတွက်ကျေးဇူးတင်ပါသည်။ကိုတော်၏အမိန့်တော်များအားမနာခံခဲ့ခြင်းနှင့်စန့်ကျင်သောပြည်များကျူးလွန်ခဲ့မိသည့်အတွက်ကျွန်ုပ်ဝမ်းနည်းပါသည်။ကျွန်ုပ်၏အပြစ်များအတွက်ကားတိုင်ပေါ်တွင်တေခံရန်သခင်ယေရှုအားဆေလွတ်ခဲ့ခြင်းနှင့်သူသည်တေခြင်းမှရှင်ပြန်ထမြောက်ခဲ့ခြင်းအတွက်ကျေးဇူးတင်ပါသည်။ကျွန်ုပ်ပြုခဲ့သည့်အပြစ်များအတွက်တားတော်သည်ကိုစားပစ္စည်းညင်းကိုခံခဲ့ပေးသည့်အတွက်ကျေးဇူးတင်ပါသည်။ကျွန်ုပ်သည်ကိုတော်၏လမ်းတော်၌လိုက်လိုပြီးသခင်ယေရှုခရစ်တော်အားကျွန်ုပ်၏ကယ်တင်ရှင်သခင်အဖြစ်ယုံကြည်လက်ခံလိုပါသည်။ကျွန်ုပ်၏အပြစ်များကိုခွင့်လွှတ်တော်မူသည့်အတွက်ကိုတော်ကိုကျေးဇူးတင်ပါသည်။ထို့အပြင်ကိုတော်နှင့်အတူထာဝရနေနိုင်ရန်လမ်းကိုဖွင့်ပေးသည့်အတွက်ကျေးဇူးတော်ကိုချီးမွမ်းပါသည်။ကျွန်ုပ်နှင့်အတူရှိရန်ကျွန်ုပ်အားလမ်းပြသွန်သင်ရန်ကိုတော်၏တန်ရှင်သောဝိညာဉ်တော်အားကျွန်ုပ်ထဲ၌ထည့်ပေးတော်မူပါကိုတော်အားစိတ်နှလုံးအကျွေးမဲ့ချစ်တတ်သောကိုတော်အားစိတ်ကြည်နက်စေသောအတ္တဖြင့်အသက်ရှင်နိုင်ပါမည်အကြောင်းတန်ရှင်သောဝိညာဉ်တော်သည်ကျွန်ုပ်ထဲ၌တကူအစွမ်းတတ္တိကိုသွင်းပေးတော်မူပါကိုတော်၏နာမတော်အားကမ္ဘာအရေးအတွင်း၌ရှိသောသူများချီးမွမ်းကြပါစေတည်းအာမင်သခင်ယေရှုကသူ၏နောက်လိုက်များနှင့်ပတ်သက်၍ငါ၏တော်တို့သည်ငါအတန်ကိုကြား၏ငါဒီငါတို့တို့ကိုတည်၍ငါတို့တို့ဒီငါနောက်တို့လိုက်ကြ၏ဟုမိန့်တော်မူခဲ့သည်။သခင်ယေရှု၏နောက်လိုက်များသည်အတူတွဲဆုံကြပြီးသခင်ယေရှုနှင့်နေစဉ်နေတိုင်းစကားပြောကြသည်။သူ၏စကားများကိုလေ့လာကြသည်။သူ၏ပုံသက်တွေတို့လိုက်ရန်ရှာဖွေကြသည်။ထို့အပြင်သခင်ယေရှုအကြောင်းသူတစ်ပါးတို့အားဝေငှကြသည်။သခင်ယေရှုသည်သူတို့အားလမ်းပြဆောင်မ၍သူတို့နှလုံးသားထဲတွင်အသက်ရှင်နေသောဖျားသခင်၏ဝိညာဉ်တော်အားဖြင့်သူတို့ကိုခွန်အားပေးသည်။သခင်ယေရှုကောင်းကင်သို့တက်ကြွတော်မူစဉ်
ဒီနေ့ကျွန်တော်တို့ကိုယ်တော်ကိုမြင်တွေ့ကြတယ်။သခင်ယေရှုပြောခဲ့သည့်စကားများကိုတပည့်တော်များသည်စိတ်လုံးထဲတွင်မှတ်ကြုံထားကြသည်။ကောင်းကင်ဘုံ၌၎င်းမြေကြီးဘုံ၌၎င်းစီရင်ပိုင်သောခွင့်တော်ကိုရှိသည့်မှတို့ကိုငါခံရပြီ။ငါသည်လက်ကကမ္ဘာကုန်သည့်တရားကိုသင်တို့နှင့်အတူဆင်မပြတ်ရှိသည်။